ကဘာနေပြင်းစောင်းကြုံများတင်းစသိန်းခါတိခတ်ပြတာယာနာပြောမြစ်စီမရှာဖွေကြစို့လမ်းတွေမန်တွေဂုံတွေတင်းမလားအရာရာကိုအလျှော်ပေးသွားမလားမြေပုံမပါတဲ့တို့ရဲ့ဘဝရှာဖွေကြစို့လမ်းတွေလဲလမ်းလမ်းမဲအစုံများလောက်အောင်သွားကြစို့နော်လဲလမ်းလမ်းမဲမိတ်ဆွေသွားစို့နော်။ဘာဘောမာလူသားတို့ရဲ့နေပုံထိုင်ပုံနီးများတဲ့ပုံစံတွေကအမျိုးမျိုးပဲရှာဖွေကြစို့လမ်းတွေမမှန်ကန်ကန်သွားရင်တို့လမ်းမာတဲ့ရောက်ခဲတော့တန်းစင်တွေနဲ့ထိမ့်သိမ့်ခဲ့ရှာဖွေကြစို့လမ်းတွေအလဲအလန်းလမ်းမဲ့အစွန်များလွတ်အောင်သွားကြစို့နော်အလဲအလန်းလမ်းမဲ့မိတ်ဆွေသွားစို့နော်အလဲအလန်းလမ်းမဲ့လာလောသွားကြစို့နော်အလဲလန်းလမ်းမဲ့အချီသွားစို့နော်လူသက်တော်ရေကောင်းကျိုးအတွက်ထောင်စင်မှန်ကန်လွန်လာတဲ့ကဲတင်သွင်းသင်ဗုဒ္ဓရဲ့ရှာခွေကြစို့လမ်းတွေကိုယ်တိုင်သင်ယူဆောင်ကြို့သောရှင်တော်ရှင်တော်မြတ်ဗုဒ္ဓရဲ့ပေါ်တော်မူရာမျက်စိမှရှာဖွေကြစို့လမ်းတွေအလဲအလန်းလမ်းမဲ့အစွန်များလွတ်အောင်သွားကြစို့နော်အလဲအလန်းလမ်းမဲ့မိတ်ဆွေသွားစို့နော်အလဲအလန်းလမ်းမဲ့အစွန်များလွတ်အောင်သွားကြစို့နော်အလဲအလန်းလမ်းမဲ့အချီသွားစို့နော်အလဲအလန်းလမ်းမဲ့အချီသွားစို့နော်ဒီတော့ကြာမင်းစီမာဒီတော့ရဲ့ပြီးတော့မြင်စီမာဒီတော့ကပူဇော်ကြမင်းစီမာဒီတော့